အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တဲ့အားလုံးလည်းမင်္ဂလာပါဒါကျွန်တော်တို့အခု Premier League မှာ Newcastle United ကတော့လက်ရှိဖုံရ Manchester City ပြီးဒုတိယအကောင်းဆုံးအသင်းလို့တော့ပြောလို့ရတယ်သူတို့ကြားထဲမှာအဝေးကွင်းတပွဲပဲရှုံးနေအဲနောက်ဆုံး၈ပွဲမှာအဲ့ဒါကဒီ Aston Villa ကို၃ခုပြည့်နဲ့ရှုံးတာ Newcastle ကခြေစွမ်းကလည်းတော်တော်လေးကောင်းသူပွဲတိုင်းကို5ပြတ်တည်းကြီးတောက်လျှောက်နိုင်တာကျွန်တော်အမြင်ပြောတာပေါ့လေ Liverpool ကSpurs ကိုအခု5ပြတ်နိုင်နေသည့်တိုင်အောင်ကျွန်တော်အမြင်ပြောတာNewcastle နဲ့ Manchester United ကိုလိုက်နိုင်ဖို့ခက်တယ်။ Newcastle ကလည်းတော်တော်ချီးငိမ့်နေတယ်။တစ်ဖက်ကဒီအသင်းရဲ့လက်ရှိကပထမ Newcastle ပထမရာသီနဲ့ဒုတိယရာသီဝက် Newcastle ဒီရာသီမှာ3ပွင့်ရှိတယ်ဗျာ။ပထမရာသီမှာအရန်ကောင်းတယ်၊ခံစစ်အရန်ချစ်လက်တယ်၊အရန်ကောင်းတယ်။ Newcastle အမှတ်တီဆုံးရှုံးတဲ့အချိန်မှာဂိုးရဖို့အရန်ရုံးခံရပြီးတော့ခံစစ်ကတော့မစိုးဘူး။ဇီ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 နဲ့ဂိုးမရပဲနဲ့6ပွဲမှာတစ်ဂိုးလောက်သွင်းပြီးတော့တော်တော်လေးရှုံး။အဲ့ဒီကြော Newcastle ရိမ့်သွားတာ။ဒါပေမဲ့အဲ့နောက်ပိုင်းကစပြီး Newcastle ကနံပါတ်1အနေနဲ့ခံစစ်ကတော့ clean sheet မရတော့ဘူးကိုသမားနစ်ဖို့ဆိုကျွန်တော်မှတ်မှတ်ရရ clean sheet 73ခုပွဲရတဲ့ရက်နေကြာပြီဒါပေမဲ့ Newcastle ဘာကောင်းသွားလဲဆိုတော့တိုက်စစ်လိုရတာပို့ပြီးဂိုးသွင်းလာတယ်အခုတောက်လျှောက်ကို 3-1 4-1 5-1 4-1 3-0 တောက်လျှောက်ကိုရလက်တီကိုကြည့်လိုက်သူတို့ဂိုးပြတ်ရှုံးတဲ့ပွဲလည်းရှိတယ်ဒါပေမဲ့အခု Newcastle အသင်းဟာ Isak နဲ့ Callum Wilson ရဲ့နှစ်ယောက်ကတလဲပါလိုက်တလဲပါလိုက်နဲ့နှစ်ယောက်စလုံးကုထောက်ချောက်ကိုသွင်းနေတာဟိုဒီနေ့ပွဲမှာဒီ Callum Wilson မပါပေမဲ့ Alassana Isak ပါတယ်ဒါပေမဲ့ဘယ်ဘချမ်းက Anthony Gordon ရဲ့ဟိုဘက်က Jacob Murphy ရဲ့ခတ်တာက Anthony Gordon ကအခုပေးရတဲ့တန်ကြီးနဲ့လုံးဝအဲ့လိုအားမရသေးဘူးဗျာသူ့ကစားပုံက wide position မှာနေရာအများကြီးယူတယ်နေရာအများကြီးယူတဲ့အခါမှာဘာဖြစ်လဲဆိုသူနဲ့တွဲကစားတဲ့ Julian Dan ရောတော်တော်များများအခု struggle ဖြစ်တယ်ဒီပြအဲဒီဟောင်းကိုလည်း switch တွေပါလေလုပ်တယ်ဗျကျွန်တော်ကြည့်သေးတယ်ကျွန်တော်မှတ်မှတ်ရ Jacob Murphy နဲ့သူတို့ဝင်းနေပါချင်းတော့နှစ်ယောက်သလုံးညံ့တယ်ဒီပြလုံးဝအာနဲ့အဲ့ချိန်မှာ Southampton ကအလောက်ကောင်းတာမဟုတ် Anthony Gordon ဆိုရင်ဒီနေ့အပိုင်ရတဲ့ chance ကနှလုံးလုံးရတယ်တကယ်ဆိုရင်အ ਨੇ သုံးတော့တစ်လုံးတော့ဂိုးတင်တယ်ဗျအဲ့နှလုံးလုံးကိုသူဖြုံးတီးတယ်ဖြုံးတီးပြီးတော့ဂိုးပေးရတယ်ဒါပေမဲ့အဆုံးအသတ်မှာဒါဘယ်လိုပြောမလဲသူတို့ဘက်ကတကယ်အရေးပါတဲ့ performance မျိုးပြတ်တာခဲ့ပြီးတော့ဥဆောင်ကိုပေးရပေမဲ့ Stewart Armstrong ရဲ့ပထမဂိုးပေါ့လေပထမပိုင်းမှာ Newcastle က sloppy moment တွေအများကြီးပဲပေးရတယ်ဒါပေမဲ့ဒါဒုတိယပိုင်းမှာ Callum Wilson ဝင်လာပြီးမှ all ball က Callum Wilson ပဲ Callum Wilson ဝင်တဲ့ချိန်မှာ Newcastle တော်တော်ကိုကောင်းသွားတယ်အထူးသဖြင့်ဒါ Anthony Gordon ညမှာ Callum Wilson ဝင်တယ်အဲ့ချိန်မှာဒါ Newcastle ပူကောင်းလာတယ်ပြီး Isak ကအဆွန်ထပ်ပြီး Wilson ကအထောင်ထားတယ်နောက်ကြတော့ဒီနည်းနည်းလေးရုပ်ကန်ရတဲ့မာဖီကိုထုတ်ပြီးတော့မီဂရယ်အမီရိုထည့်တယ်အဲ့မှာစပြီးတော့ညူကာဆယ်ကစပြီးတော့ဒိုမိန်လုပ်ပြီးတော့ကာလဝါဆယ်နှစ်ဂိုးသွင်းတယ်ဟိုဘက်ကအုံဂိုးတဂိုးသွင်းပြီးတော့ 3-1 နဲ့နိုင်သွားတယ်ဒါပေမဲ့ကျွန်တော်ဘာသွားတွေ့ရလဲညူကာဆယ်ဟာဒီအဒီမှာကလင်းရှိရလက်ပိုင်းကျသွားတာမှန်တယ်ခန်းစစ်ကဂိုးပေးလာတာမှန်ပေမဲ့တဖြည်းဖြည်းနဲ့သူတို့ရဲ့ရလက်ကိုတီးနေတယ်နောက်ညူကာဆယ်ကြိုက်တဲ့အချက်က 2-1 နဲ့နဂိုကူရှင်နဲ့ဒီနေသူရောက်လို့တဗျာ။မှသူတို့ပြက်ပြက်တတနိုင်နေရှင်သုံးဂိုးပတိမရရအောင်သွေးပြီးတော့ maybe 2-1 ဖြစ်2-0ကနေ 2-1 2-1 နဲ့ 2-2 ဖြစ်သွားနိုင်တယ်တာရကမျိုးသူတို့ဘယ်တော့မှမလုပ်ဘူး။သူတို့ reach ယူရမယ့်အခြေအနေတိသူတို့အလုပ်မလုပ်ဘူး။သူတို့ရတဲ့လောက်ဂိုးကိုရအောင်သွေးပြီးတော့မှပွဲကိုတော်တော်လေးထိမ့်ချုပ်တယ်။ဒါတကယ်ဆိုရင်86အထိဒါသူတို့ 2-1 ဖြစ်တယ်87မှာ 3-1 ဖြစ်ပြီးတဲ့အချိန်မှာ Newcastle တမူအနေငယ်ချပေမဲ့ Newcastle ကအခု DRD မှာ completely different team လာမရသေးတာဗျအခုကျွန်တော်လက်ရှိကစားသမားတွေကအခုသူတို့တိုက်စစ်မှုတယောက်လောက်ပဲထပ်ဖြည့်တာပဲဖြစ်ဖြစ်တိုက်စစ်ပေါ်တော့ကျွန်တော်မြင်တော့ Wilson နဲ့ Isak နှစ်ယောက်ဆိုမလိုဘူး Newcastle လိုတာကကွင်းလေတယောက်လောက်လိုမယ် maybe left wing left back တယောက်လောက်လိုမယ်ဒါကွင်းလေတယောက်လောက်ဂလီယောက်လောက်လိုရင် Newcastle မဆိုးဘူးဗျဒါပေမဲ့အခုလောလောဆယ်မှာ Newcastle ကတကယ်ကိုအရင်သွေးမြင့်တဲ့အသင်းတစ်သင်းအဖြစ်တော်တော်လေးကိုတည်ငြိမ်ရည်တည်ထားတယ်ဒါပထမရာသီဘက်က All Black က Miguel Amaro ဒုတိယရာသီမှာဒီဘယ်လိုပြောမလဲအလစနာအိဆက်ရဲ့ကာလဝက်ဆန်ရဲ့အခု Jacob Murphy ပေါ့လေ Murphy ဆိုနောက်ပိုင်းပွဲမှာနိုင်တယ်အခု Newcastle United ကရေတကန်အဝေးကွင်းမှာထပ်ပြီးတော့ခြေစွမ်းပြတယ်ဒီနေ့ရာသီအတွင်းမှာကာလဝက်ဆန်ဆိုရင်အခု April လအတွင်းမှာကစားခဲ့တဲ့ခုနှစ်ပွဲမှာ twin goal 8 goal သွင်းပြီးတော့တကောဖန်တီးထားတယ်ဒါသူ့ရဲ့ twin goal power ဖန်တီးမှုနဲ့ twin goal ratio ကတော်တော်ကိုကောင်းလို့အလစနာအိဆက်ကလည်းတော်တော်လေးအရေးပါတယ်ဒါမှ Newcastle ကတော့ကျွန်တော်အထင်တော့ဒီတိုင်းဆိုရင် Liverpool ကိုအောက်က Tottenham တို့ Brighton တို့လိုက်နိုင်မှာမဟုတ်ဘူး Manchester United နဲ့အတူ Newcastle Champions League ဝင်မယ် Newcastle Champions League ဝင်ခွင့်ရတယ်ဆိုရင်တော့ဒါသူတို့အတွက်တော့တကယ့်ကို bonus ဖြစ်လို့ကစားသမားတွေကို attractive လုပ်တဲ့အပိုင်းမှာရောကစားသမားတွေကိုစက်ထိန်ထားဖို့အပိုင်းမှာရောနောက်အသိရမယ့် budget တွေနဲ့ကစားသမားတွေတွေရောက်လာခါမှာညာအနာဂတ်ပိုင်း Newcastle ပိုကောင်းလာဖို့ပဲရှိတယ်ဘာဖြစ်ဖြစ်ဒါ Newcastle ပိုင်ရှင်တစ်လက်ထက်မှာ right direction ကိုရောက်လာပြီးတော့ဒါအခုဆိုရင် Premier League မှာ show ပွဲတပွဲပဲရှိတယ်နောက်ပိုင်းပွဲမှာ
win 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 တကယ်ပြောတာတစ်ခါကြာလေဟိုတနေ့ကျွန်တော်ကြည့်သေးတယ် all the newcastle ရဲ့ form လေးကိုငါတို့လိုချင်လိုက်တာလို့ဘာလို့သူတို့ကစားတဲ့အပွဲမှာ everton away queen western away queen တကယ်မာဂျောကြည့်လိုက်တဲ့အသင်းတွေကိုသူတို့တော်တော်လေး away queen ကာမီနိုင်ထားတာတကယ်ကို tight တယ်နဲ့နိုင်ပွဲရပြီးတော့တေချာနေပြ newcastle 3 ပဲဖြစ်ဖြစ် 4 ပဲဖြစ်ဖြစ်ပြဿနာမရှိဘူးတကယ်ကို tight တယ်နဲ့အသင်းပဲတကယ်ကိုအားရစရာရှိသူတို့ရှိရသူတို့ကစားပေါ်ကစားအားရှိတယ်ဟန်ရှိတယ်ကြည့်လိုက်တယ်မာဂျောတဲ့ aggressive ဖြစ်တယ် ပြီးတော့ဒါကစားမားတွေကဝေါ်ရစ်တော်တော်ကောင်းတယ်အဲ့ချက်ကကျွန်တော်ယူကာဆယ်ကိုကြိုက်တဲ့အချက်ပေါ့လေဒါအားလုံးကျေးဇူးတင်ပါတယ်ယူကာဆယ်ချန်ပီယံလိဝင်ခွင့်ရမယ်လို့ထင်လားကိုမမဝင်အောင်မှတ်ချက်ပြပါအားလုံးကျေးဇူးတင်ပါတယ်ဂျီရိုဘုံအောင်ရမြည်